깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧도 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 တရုတ်ဆောင်တယောက်လည်းဖြစ်စီစဉ်တင်ဆက်သူဗိတ်သိက်ရှာအစိုးရရန်ပိုင်စိုးရဲ့မြန်မာတန်ဆင်တခြင်းတွေပါဝင်တဲ့ဘဝတိုက်ပွဲ live show music video အခွေကို December 18 ရက်နေ့မှာမိတ်ဆက်လိုက်ပါတယ်သူရဲ့တတိယမြောက်တကူတော်အေဗန်ဖြစ်တဲ့ဒီတခြင်းခွေကို December 25 ရက် Christmas နေ့မှာဖြန့်ချီသွားမှာဖြစ်ပါတယ်တခြင်းကြီးကတော့ဟောင်းနေရပါတယ်အတိတ်ကတပုတ်မှုလို့ပါပါတယ်အဲ့ဒီဟောင်းနေရလည်းကျွန်တော်တို့ရှင်းနေပတ်တဲ့တခြင်းတွေပါတယ်တော့မူမူရေးရ ကျွန်တော်တို့သေရလာလောင်နာပြောင်နာလေးကိုခနဲ့ထားတဲ့ခြေပါပါတယ်နောက်တစ်ခါဓမ္မတီးတွေပါပါတယ်နောက်ပြီးတော့မြန်မာဗမင်းမှာရှာရဲပေါ့ပါဗျာမြူးရွှေရှင်နဲ့တက်ကြွယ်ကောင်းတဲ့ချင်းတွေလည်းကျွန်တော်ကြိုးစားပြီးတော့ပြုစုထားပါတယ်ရန်ပိုင်ဆိုးရဲ့ဘဝတိုက်ပွဲထဲမှာဥကျင်ခဲ YMB ဆရာတင်အလင်းကားကျော်စွာဥတုခအကယ်ဒမီစန္ဒယာတင်ဝင်လိုင်းစတဲ့တီးဆရာကြီးတွေရေးသားထားတဲ့သတင်း22ပုဒ်ပါဝင်မှာဖြစ်ပါတယ် ကျွန်တော်ဘုရားမှာတကြိမ်နည်းနည်းပဲတော့မှအဆင်မပြေပါဘူးကျင်းကောင်းများစွာကြိုးစားယူမှာကျွန်တော်ကဒီရည်ရည်တည်းကအဲရက်တီချီလီရတာများပါတယ်ဒါကြောင့်ကျွန်တော်ဘုရားမှာအခက်အခဲတွေအများကြီးကြနေဒီအထိရောက်ရှိလာခဲ့အတွက်အဲ့ဒါတွေပေါင်းစပ်ပြီးဘယ်လူမှမရလို့ကျွန်တော်အခက်အခဲဆုံးနေနဲ့ကျွန်တော်မြစ်ကိုအလျားလိုက်ကူးသလိုကူးပြီးတော့မှရင်းခဲ့ရတဲ့ဟာတွေကိုကျွန်တော်စုကြုံပြီးတော့ တချင်းအားလုံးပေါ်လေရည်တွေတယ်ကျွန်တော်ဘွားကြီးခုံးနဲ့ရည်ရွယ်ပြီးတော့ကျွန်တော်ရံပိုင်ဆိုးရဲ့ဘဝတိုက်ပွဲဆိုတဲ့နာမည်နဲ့ဒါဒီလိုကျွန်တော်တင်ဆက်လိုက်ခြင်းဖြစ်ပါတယ်ခင်ဗျာဒီတေးအပံမိတ်ဆက်ပွဲကိုတက်ရောက်လာတဲ့အစိုးရတင်တင်များကလည်းအနှစ်သာရရှိတဲ့မြန်မာသံစဉ်တချင်းတွေကိုအားပေးကြဖို့ပရိသတ်ကိုတိုက်တွန်းလိုက်ပါတယ်ဒီဘဝတိုက်ပွဲဆိုတဲ့ဒီစ
ဒါဒီဂီတာအပေါင်းတင်းနေရလဲမတမ်းမှဟိုကုညီကြတဲ့အတွက်သူတို့ဒီလိုစီးပွားလေးကိုအောင်မြင်သွားထုတ်နိုင်တယ်လို့မြင်ရထင်ပါတယ်။ကောင်းလဲကောင်းပါတယ်။သူထားတဲ့တခြင်းသူထားတဲ့ပါဝင်တဲ့တခြင်းတွေကလည်းအလီများတို့ရဲ့အနှစ်သာရဖြစ်တဲ့မြန်မာတန်ဆင်တေးတခြင်းတွေပဲဖြစ်တယ်ဆိုတာအများသိရတယ်လေ။အဲဒါကြောင့်အာပင်ရင်နဲ့ဂုံပြုပါတယ်အထူးပဲဂုံပြုရဲလို့ကိုရံပိုင်ဆိုးကတုံးတတ်ပါတယ်။အားလုံးကလည်းအားပေးကြပါလို့ပြောကြလို့